ဒီနေ့ကျွန်တော်တို့အာဆူတောင်းခြင်းပဲပထနာတော်ပဲဒုတိယအပိုင်းပေါ့နော်အာဆက်ပြီးတော့မှသွားမှာဖြစ်ပါတယ်လို့ဆိုတော့ပြီးခဲ့တဲ့အပတ်ကအာဆရာတာလည်းဒီပထနာတော်နဲ့ပတ်သက်ပြီးတော့မှအာသူပြောသွားတယ်ဆိုတော့ဆရာတာအာပြောသွားတဲ့အရာအာအခန်းမှာလည်းရှင်လူက7နဲ့ရှင်မသည်ခရစ်ဝင်အခန်းကြီး6ထဲကအကြောင်းအရာတွေဖြစ်တယ်ပေါ့နော်ဆိုတော့ဒီအရာတွေကိုပဲကျွန်မဆက်ချင်တာဖြစ်ပါတယ်လို့ဆိုတော့ကျမတို့အရင်ဦးဆုံးရှင်မသည်ခရစ်ဝင်အခန်းကြီး6 9ကနေ13ထိ Okay 1 2 3ထို့ကြောင့်သင်တို့ဆုတောင်းရမည်မှာကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့အဖကိုတော်ဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါသူတစ်ပါးသည်ကျွန်ုပ်တို့ကိုပြစ်မှားသောအပြစ်များကိုကျွန်ုပ်တို့သည်လွတ်တကယ်သို့ကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါအစိုးပိုင်သောအခွင့်နှင့်ဘုံတကောအာနုဘော်သည်ကမ္ဘာအဆက်ဆက်ကိုရော၌ရှိပါ၏အာမင်ဟုဆုတောင်းကြလောအလုံးအလို့ရတဲ့ကျမ်းပိုက်လေးပဲဖြစ်တယ်နော်ဒါပေမဲ့အလုံးတညီတညာလေးဖြစ်သွားအောင်လို့ပြန်ကြည့်ပြီးဆိုတာဖြစ်တယ်ဒီပထနာတော့ကျမတို့ကလေးဘဝကလေးကနေပြီးတော့မှအကုန်အလို့ရတယ်ဆိုတော့ယေရှုခရစ်တော်ကဘလို့ဆုတောင်းရမလဲဆိုတာသင်ပေးတဲ့အရာဖြစ်တယ်ဒါပေမဲ့ဒီမှာတကုအကျမတို့နားလည်ဖို့ကတော့ဩဒီပထနာတော်ကိုပဲအကျဉ်းချင်းအကျဉ်းချင်းအထက်ထက်ရွတ်ဆိုဖို့မဟုတ်ဘူးတဲ့နော်အဒီရှင်မသည်6ထဲမှာလဲနော်6ထဲမှာအငယ်9ထဲမှာလည်းပြောတယ်သင်တို့သည်ဆုတောင်းသောအခါတာသနာပလူနီတူအချီးနီးသောစကားအဖြစ်အထက်ထက်မမွတ်ကြနဲ့တဲ့ဆိုတော့အဲ့လိုအထက်ထက်မွတ်ခြင်းအဖြစ်မိမိအလိုပြည့်စုံမယ်လို့ထင်ကြတယ်တဲ့အထက်ထက်မွတ်ပြီးတော့မှပထနာတော့အခေါက်တရားနေရာ300ဆိုပြီးတော့မှနော်စိတ်ထဲမှာလည်းဘာမှမရှိဘဲနဲ့အဲ့ဒါကိုပဲအဲ့လိုအကျဉ်းချင်းရွတ်နေလို့ကတော့ဘာမှထူးခြားလာမှာမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့စိတ်တချို့ကတော့စိတ်အထင်နဲ့ဒါတရားရွတ်လို့ရှိရင်တော့เนาะတခုခုတော့ထူးခြားမယ်ပေါ့အဲ့လိုစိတ်အထင်နဲ့အဲလောက်ကြတာတွေလည်းရှိတယ်ဒါပေမဲ့အဲ့ဒီအတွက်ဒီပထနာတော်ကိုပေးတာမဟုတ်ဘဲနဲ့ဒီမှာပထနာတော်แท้မှာကျမတို့အာဖခင်ကနားလည်စေတဲ့လူတဲ့အရာတွေသိစေလိုတဲ့အရာတွေရှိတယ်ရှိတာဖြစ်တယ်အာမင်ဒါကြောင့်အဲ့ဒီအရာတွေကိုကျမတို့ပြောနေတာဖြစ်ပါတယ်လို့ဆိုတော့ဒီမှာကျမတို့ပထမဦးဆုံးပါတွေ့ရလဲဆိုကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့ဖကိုရောဤနာမတော်ကယိုသေးလေးမြတ်ခြင်းရှိပါစေတော့တဲ့နော်ဆိုတော့ပြီးခဲ့တဲ့ပတ်ကဆရာဤတာကကျမတို့ဒီကျွန်ုပ်တို့အဖဆိုတဲ့အရာနဲ့နော်အသေးစိတ်ကျမတို့ကိုပြောခဲ့ပြီးပြီနော်ဖခင်သခင်ကိုကျမတို့ဆုတောင်းတဲ့အခါမှာကျမတို့အဖေကဲ့သို့တောင်းနိုင်တာဖြစ်တယ်အာမင်နော်ဓမ္မဟောင်းကာလမှာတော့ဘယ်သူမှဖခင်သခင်ကိုအဖလို့မခေါ်ရဲဘူးလေနော်ပညာတော်ခင်မှာအဘလို့ဘယ်သူမှမခေါ်ရဲဘူးဒါပေမဲ့ယေရှုခရစ်တော်ကတပည့်တော်တွေကိုဆုတောင်းတင်ပေးလိုက်တဲ့အခါမှာကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဘဆိုပြီးတော့ဖခင်ကိုအဖေလို့ခေါ်ခိုင်းလိုက်တာဖြစ်တယ်အားလုံးအတွက်ထူးခြားတယ်ထူးဆန်းတယ်ဘယ်သူကမှဖခင်ကိုအဖေလို့မခေါ်ရဲတဲ့အချိန်မှာပေါ့နော်အဲ့ဒီအချိန်မှာအဖေလို့ခေါ်ခွင့်ရတာဖြစ်တယ်အာမင်ဆိုတော့ဒီနေ့ကျွန်မတို့ဘုရားသခင်ကိုအဖေကဲ့သို့ကိုယ့်အဖေစီမှာတောင်းတဲ့အခါမှာနော်ကြောက်ကြောက်ရွံ့ရွံ့နဲ့ဘယ်လိုခေါ်မလဲမတောင်းရဲပါဘူးဆိုတာမျိုးရှိသလားလူချင်းတဲ့အရာကိုကျမတို့ပွန့်ပွန့်လင်းလင်းနဲ့တောင်းတာပဲဖြစ်တယ်เนาะဆိုတော့ကျမတို့ကတိတ်မရင်နေတဲ့သူတွေစီမှာတော့တခုခုသွားတောင်းတော့မယ်ဆိုရင်အရန်ကြောက်တယ်လေမသွားရဲဘူးဖြစ်ပါမလားပါညာရှိနေဒါပေမဲ့ဖခင်သခင်စီမှာတော့ကျမတို့ကရဲရင်ဆိုတာနဲ့တိုးဝင်ချေကပ်ခွင့်ရတာဖြစ်တယ်အာမင်ဆိုတော့ကျွန်မအဲ့ဒီအရာကိုထပ်မပြောတော့နောက်တစ်ကြောင်းမှပါရှိတယ်ကိုတော်ဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေတော့တဲ့เนาะဆိုတော့ကျွန်မတို့ဖခင်ကိုဆုတောင်းတဲ့အခါမှာလေဘာအရေးအရေးကြီးလဲဆိုလို့ရှိရင်လေဖခင်ကိုယိုသေးလေးမြတ်ခြင်းရှိဖို့ရအတွက်အင်မတန်မှအရေးကြီးပါတယ်လို့အာမင်ဆိုတော့ကျွန်မတို့တစ်ခါလေကြားလို့ရှိရင်တကဘယ်လိုခေါ်မလဲဖခင်နဲ့တအားယင်းဤကျွမ်းဝင်တယ်လို့မျိုးပေါ့เนาะအာအဖေလိုမျိုးလဲဟုတ်တယ်တငယ်ချင်းလိုမျိုးလဲဟုတ်တယ်ဆိုတော့ဒီခါလေးကျမတို့ကယိုသေးချင်းမှအားနဲ့တက်တယ်ကျမတို့အရန်ရင်းနေတဲ့တငယ်ချင်းတွေပဲဖြစ်ဖြစ်เนาะကျမတို့အရန်ဟိုဗါလဲရင်းနေတဲ့ဆရာသမားတွေပဲဖြစ်ဖြစ်ကျမတို့ဒီခါလေးကြာရင်ဟိုအယိုးအသေးပေးတင်တဲ့လောက်မပေးတော့တာတွေရှိတတ်တယ်လေ
တားရင်နီလို့လေကိုယ်ဆရာသမားတွေတို့တောင်မှတငယ်ချင်းလို့ဖြစ်ကုန်တယ်တားရင်နီလို့ကိုမိဘတွေလည်းအယိုသိမပေးတော့ဘူးလေအဲ့လိုမျိုးတွေဖြစ်တတ်တယ်ဆိုတော့ကျွန်တော်တို့ဘုရားသခင်ကအမြဲတမ်းယိုသိလေးမျက်ချင်းကိုခံထိုက်သောဘုရားရှင်ဖြစ်ပါတယ်လို့အာမင်အဲ့ဒါအိမတန်မှအရေးကြီးတာဖြစ်တဲ့အတွက်ကြောင့်မလို့အော်ဘုရားလို့ခေါ်ပြီးတာနဲ့ချက်ချင်းယေရှုကဘာလို့ခိုင်းလဲသူ့ရဲ့နာမတော်ကိုယိုသိလေးမျက်ပါတဲ့အာမင်ဟာလေလုယာနော်ဆိုတော့ဘာဖြစ်လို့လဲဖခင်ရဲ့နာမကတန့်ရှင်းတဲ့နာမဖြစ်တယ်အာမင်ကျွန်တော်သချင်းဆိုတယ်ကောင်းကင်ဘုရားရှင်ဖခင်နာမတော်ရှမ်းမဲ့ကြီးမြတ်တယ်ဆိုအဲ့သချင်းဆိုတဲ့အခါကျွန်မအရင်ပြောတယ်သလားဖခင်နာမတော်ကြီးမြတ်တဲ့အရာတွေကောင်းမြတ်တဲ့အရာတွေချီးမွမ်းရတာဖြစ်လို့ပေါ့နော်ဆိုတော့ဖခင်နာမအရင်တန့်ရှင်းတဲ့နာမဖြစ်တယ်အာမင်ဘာဖြစ်လို့လဲဆိုဖခင်ရဲ့နာမအထက်မှာအရင်ကိုအတိတ်ပဲရှိတာဖြစ်နော်အေးတွေလာလူမျိုးတွေကသူကနာမည်ပေးတဲ့အခါမှာသူတို့ကအတိတ်ပဲရှိစွာနဲ့ပေးတာဖြစ်တယ်။ဥမာယေရှုဆိုတဲ့နာမည်ဆိုရင်ဗာလေမိမိလူတို့ကိုအပြစ်မှကယ်ချွတ်မဲ့သူနော်ဆိုတော့ယေရှုကယ်တင်ရှင်ဖြစ်တယ်ဆိုပြီးတော့အဲ့လိုပေးတာပေါ့နော်ဆိုတော့ဖခင်ကလည်းအာဗြဟံဆိုပြီးတဲ့နေရာကနေပြီးတော့မှနာမည်ပြောင်းပေးလိုက်တယ်အာဗြဟံလူမျိုးများစွာရဲ့ဖခင်ဖြစ်မယ်စသဖြင့်ပေါ့နော်အော်ယာကုပ်ဆိုလဲအော်လူလိမ့်နေကောက်ချစ်ဆင်းလဲတယ်ဆိုတဲ့နေရာကနေပြီးတော့မှ Israel ဆိုပြီးတော့ဖခင်ကပြောင်းပေးလိုက်တာเนาะအော်ဖေဗာလဲမင်းသားအဖြစ်ဖခင်ပြောင်းပေးလိုက်တာဖြစ်တယ်အာမင်ဆိုတော့အဲ့ဒီလိုပဲလူတွေရဲ့နာမည်ကိုလဲအတိတ်ပဲရှိစွာလူတွေကလဲမဲ့ကြတယ်တန်းစာထဲမှာဒီနာမည်လို့ပြောလို့ရှိရင်အာဘယ်လိုအတိတ်ပဲဆိုကျမတို့ရှေးလူကြီးတွေပေါ့နော်အသက်ကြီးတဲ့လူကြီးတွေဆိုရင်လည်းသူတို့ကနာမည်နဲ့လေအတိတ်ပဲတဲ့တခါလေအဲ့လိုမဲ့ကြတာပေါ့နော်ဥတွေလာလူမျိုးတွေပဲအခုနောက်ပိုင်းမှာတော့ဟာဒါလေးလှတယ်ဟွာလေးလှတယ်ဆိုပြီးတော့မှလှတာတွေအကုန်ရှောက်ယူတာအရင်တော့ကအဲ့လိုမဟုတ်ဘူးအတိတ်ပဲရှိစွာနဲ့မဲ့ကြတာပေါ့နော်ဆိုတော့အာကျမတို့အတော်ကြီးတွေဖွားတွေဆိုလို့ရှိရင်သူတို့ကဟိုလူတယောက်ကိုအိမ်မက်မက်တယ်ဆိုရင်တော့မှလေအဲ့ဒီလူရဲ့နာမည်နဲ့လေအဲ့ဒီအိမ်မက်ကိုအတိတ်ပဲဖော်တာအဲအဲ့လိုမျိုးရှိတယ်ဆိုတော့ပြောချင်တာကနာမည်ကဘလောက်အရေးကြီးတယ်လဲဆိုတာပေါ့နော်ဖခင်ရဲ့နာမဟာအင်မတန်မှကြီးမြတ်တာဖြစ်တယ်အာမင်ဖခင်ရဲ့နာမဟာအင်မတန်မှတန့်ရှင်းတာဖြစ်တယ်ဒါကြောင့်မလို့ဖခင်ရဲ့နာမကိုယိုသေးလေးမျက်ချင်းရှိရမှာဖြစ်တယ်တဲ့ဟာလေလုယာဆိုတော့ပြည့်ညတ်တော်၁၀ပါးထဲမှာလဲကျွန်တော်တို့တွေ့ရပါလဲအာဖခင်နာမကိုမှုတာနဲ့ဆိုင်ပြီးတော့မှမမော့စုံနဲ့တဲ့အာမင်ဆိုတော့အဲ့ဒါရှိတာဖြစ်တယ်မှုတာနဲ့ဆိုင်ပြီးတော့မမွတ်စုံနဲ့ပြောချင်တာကကျွန်တော်တို့တခါလေရုပ်ရှင်တွေထဲမှာကျွန်တော်တို့တွေ့ရတယ်လေနော်ဟိုအာမင်နဲ့အတုံးအနှုံးနေနဲ့လေ Oh my God တို့ကျွန်တော်တို့တခါလေစရကျွန်တော်တို့လည်းပြောတတ်တယ်လေ Oh my God လို့ပြောလို့ရှိရင်ကျွန်တော်ကလေးတွေကအဲ့ဒါ bad words တုံးနေတဲ့အဲ့ဒါမကောင်းဘူးတဲ့ဖခင်နာမကိုတဲ့အဲ့လိုဟိုဘာလို့ခေါ့ misuse ပေါ့နော်အလွဲတုံးစားလုပ်တယ်ပေါ့နော်ဆိုပြီးတော့သူတို့ကပြန်ပြီးတော့ကိုယ်ပြန်ထောက်ဆိုတော့အဲ့ဒါမျိုးတွေပြီးတော့မှရုပ်ရှင်တွေကြည့်တဲ့အခါမှာဗာတွေ့ရတယ်သူတို့တခုခုအန်အော်ဒါလန်လာဆို Jesus ဆိုပြီးတော့မှเนาะအဲ့လိုမျိုးတွေပြောတတ်တဲ့အရာတွေကျမတို့ကတော့နားမလဲတော့မသိတော့လေဩသူတို့လည်းဖယောင်းများသိတယ်လားယေရှုကိုသိတယ်လားလို့ထင်တာမဟုတ်ဘူးသူတို့ကယေရှုကိုယုံလို့မဟုတ်ဘဲနဲ့သူတို့ကအာမင်နဲ့ပေါ့နော်အနေနဲ့သူတို့ကသုံးတဲ့အရာတွေဖြစ်နေတယ်ဆိုတော့ပြောချင်တာကကျမတို့လည်းဖယားနာမကိုဒီနေ့ဖယားရဲ့သားသမီးတွေယုံကြည်လေးမျက်ချင်းရှိဖို့ယေရှုခရစ်တော်ကသွန်သင်နေတာဖြစ်တယ်အာမင်ဆူတောင်းတဲ့အခါမှာဖခင်ရဲ့မျက်မှောက်တော်ထဲမှာတိုးဝင်တဲ့အခါမှာဖခင်ရဲ့နာမကိုကျမတို့ကအိုးတန်ရှင်းတဲ့နာမဖြစ်တယ်။ကောင်းမြတ်တဲ့နာမဖြစ်တယ်။ကြီးမြတ်တဲ့နာမဖြစ်တယ်။အာမင်။အဲ့ဒီအရာကိုကျမတို့ဖခင်နာမကိုအယိုသိပေးရမှာဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်နော်အကောင်းကြီးအောင်မြေကြီးပေါ်မှာတဲ့နော်ယေရှုနာမကအကြီးမြတ်ဆုံးဖြစ်တယ်တဲ့။ဟာလေလုယာ။နော်နာမတကာတို့ရဲ့အထက်မှာရှိတဲ့ယေရှုနာမဖြစ်တယ်တဲ့အဲ့ယေရှုနာမတော့ကယ်တင်နိုင်တဲ့နာမမရှိဘူးတဲ့အာမင်ယေရှုနာမကပဲကယ်တင်နိုင်တာဖြစ်တယ်ယေရှုဆိုတဲ့အတိတ်ပဲကကယ်တင်ရှင်ဖြစ်တဲ့အတွက်ကြောင့်မလို့နော်ဒါကြောင့်ကျွန်တော်တို့ကဩဖခင်ကိုဆုတောင်းတဲ့အခါမှာတကယ်ကိုနှလုံးသားထဲကနေအပေါ်ယံနဲ့တောင်းလို့မရဘူးပြောချင်တာကအာမင်ယိုသေးလေးမျက်ချင်းရှိပါလို့ပြောတဲ့အခါမှာလေဟိုအပေါ်ယံနဲ့ပဲဟိုပါဇက်ကနေပဲပြောပြောစိတ်ထဲကမပါပဲနဲ့ပေါ့နော်အဲ့လိုမျိုးပြောတာပြောလို့မရအောင်အဲ့လိုမျိုးမဟုတ်ပဲနဲ့တကယ်နှလုံးသားထဲကနေပြီးတော့မှဖခင်ရဲ့နာမကိုခေါ်ပြောအိုးဖခင်ဘုရားသခင်ပေါ့နော်အိုးအဖ
စသဖြင့်ပေါ့နော်အာကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖာအိုးယေရှုခရစ်တော်ဖခင်နော်နှလုံးသားထဲကနေပါဖခင်နာမကိုကျွန်တော်တို့ကခေါ်ပြီလေအဲ့ဒီချိန်မှာဆုတောင်းတဲ့အခါမှာဆုတောင်းတဲ့အခါမှာဖခင်နာမကိုမခေါ်ဘဲနဲ့တောင်းတာမျိုးရှိလားမရှိဘူးအရင်ဝန်းဆုံးဖခင်နာမကိုအရင်ခေါ်တယ်ခါကျတကယ်ကိုယိုသေးလေးမျက်ချင်းနဲ့နှလုံးသားထဲကနေပြီးတော့မှခေါ်ဖို့ဆုတောင်းဖို့ယေရှုကတုံသင်ပေးနေတာဖြစ်တယ်အာမင်ကြောင်ဆုတောင်းတဲ့အခါမှာဖခင်နာမအင်မတန်မှတန်ရှင်းတယ်အင်မတန်မှကြီးမြတ်တယ်အင်မတန်မှကောင်းမြတ်တဲ့နာမဖြစ်တယ်ဆိုတာကိုကျွန်မတို့သိရှိဖို့အချက်ဖြစ်ပါတယ်လို့နော်ဇောနံပါတ်1ကအဖအဖေကဲတို့ကျွန်မတို့ယဉ်နီးမှုရှိတာဖြစ်တယ်ဖခင်နဲ့နံပါတ်2ကဗာလဲယုသေလေးမြတ်ချင်းနော်ဖခင်နာမတော်ကိုယုသေလေးမြတ်စွာနဲ့တိုးဝင်ဖို့ဆုတောင်းဖို့ဖြစ်ပါတယ်နောက်ပြီးတော့မှစက်တင်ဘာပါတွေ့ရလဲအဲစက်တင်ဘာ10မှာနိုင်ငံတော်တည်ထောင်มาစေတော့เนาะနိုင်ငံတော်တည်ထောင်มาစေတော့ဆိုတော့ဖခင်ရဲ့နိုင်ငံတော်ဆိုတာကနိုင်ငံတော်แท้มาเนาะအတိတ်ကာလရှိတယ်ပစ္စုပန်ကာလရှိတယ်အနာဂတ်ကာလရှိတယ်အတိတ်ကာလစံစာခေဓမ္မဟောင်းခေမှာလဲဖခင်နိုင်ငံတော်ပြည့်စုံခဲ့တာတွေရှိတယ်เนาะဖခင်နိုင်ငံတော်ပြည့်စုံတဲ့နိုင်ငံတော်တည်လူနီးပြီးစသဖြင့်ယောဟန်နှစ်ချင်းဆရာယောဟန်ကလည်းတရားဟောပြီးအဲ့ဒီမှာနော်ဘုရားနိုင်ငံတော်တက်ရောက်ခဲ့တယ်ပြီးတော့မှအခုပြစ်ဆုတ်ကံပန်ကာလမှာအခုလက်ရှိကာလမှာလည်းဘုရားနိုင်ငံတော်ကရှိနေစေဖြစ်တယ်အာမင်အာမင်ဘာလဲဆိုရင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်ဖြစ်ယုံကြည်လက်ခံပြီးတော့မှထိုသခင်ကိုအုပ်ဆိုးခွင့်ပေးလိုက်တဲ့အခါမှာဘုရားရဲ့နိုင်ငံတော်ဒီမြေကြီးပေါ်မှာတက်ရောက်လာတာဖြစ်တယ်ဟာလေလုယာပြည့်တဲ့အခါမှာအနာဂတ်ကာလမှာဖခင်နိုင်ငံတော်လာအောင်မယ်အာမင်ယေရှုခရစ်တော်ပြန်လည်ပြီးတော့မှဆင်းကျွလာတဲ့အရာကိုကျွန်မတို့မျှော်လင့်နေတယ်ကြိုးစိုးနေတယ်အဲ့ဒါကဖခင်ရဲ့နိုင်ငံတော်နော်ထပ်ပြီးတော့မှတည်ထောင်လာဖို့ဆိုတော့ဖခင်နိုင်ငံတော်ထဲမှာအာကာလတွေရှိတယ်ပေါ့နော်ဆိုတော့ဖခင်နိုင်ငံတော်ဆိုတာဘာလဲရှင်မသက်6ငယ်33ကျွန်မတို့အမြဲတမ်းဖတ်တယ်ဖခင်ရဲ့နိုင်ငံတော် ਨੇပြမချင်းကိုရှေးဥစွာရှာကြလော့เนาะဆိုတော့ဘုရားရဲ့နိုင်ငံတော်ယောဟန်ခန်းကြီး3ထဲမှာနီကိုဒင်ကယေရှုခရစ်တော်စီမှာလာတယ်တိတ်တိတ်ကလေးနဲ့ညမှာသူလာတယ်အဲ့လိုလာတဲ့အချိန်မှာယေရှုစီမှာเนาะအာယေရှုကယေရှုကတကယ်ပဲဘုရားစီကလာတယ်ဆိုတော့ကို तू သိတယ်ယေရှုရဲ့ဟောပြောတဲ့အရာတွေယေရှုရဲ့တွင်တင်တဲ့အရာတွေကြားတဲ့အခါမှာဘုရားစီကလာတယ်ဆိုတော့ तू သိတယ်ဆိုတော့ကောင်းကင်နိုင်ငံရောက်ဖို့ရန်အတွက်เนาะဘုရားရဲ့နိုင်ငံတော်ထဲကိုဝင်ဖို့ရန်ဘာလို့ရမလဲလို့မေးတဲ့အခါမှာယေရှုခရစ်တော်ကဘာပြောလဲဒုတိယမွေးခြင်းခံရမယ်တဲ့အာမင်ဒုတိယမွေးခြင်းမခံဘူးဆိုလို့ရှင်ရင်တဲ့ဘုရားရဲ့နိုင်ငံတော်ကိုမမြင်ရဘူးလို့ယေရှုကသူ့ကိုအတက်အလင်းပဲပြောလိုက်တာဖြစ်တယ်ဆိုတော့ဘုရားရဲ့နိုင်ငံတော်ဆိုတာဒီမှာဘာလဲဆိုလို့ရှင်ရင်ဒုတိယမွေးခြင်းခံခြင်းကိုလည်းပြောတာဖြစ်တယ်အာမင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်အဖြစ်ယုံကြည်လက်ခံလိုက်တဲ့အခါမှာ born again ကျမတို့ရဲ့ဝိညာဉ်ကဒုတိယမွေးခြင်းခံသွားတယ်။ဆိုတော့ဒီဝိညာဉ်ဒုတိယမွေးခြင်းခံတဲ့အရာကဘာလဲဆိုရင်ကျမတို့ရဲ့အแทးမှာဖခင်သခင်ရဲ့နိုင်ငံတော်ရောက်လာတာဖြစ်ပါတယ်။အာမင်။ hallelujah ဖခင်နိုင်ငံတော်ကကျမတို့ရဲ့အแทးမှာတည်ထောင်လာတာဖြစ်တယ်။ hallelujah ဒါကြောင့်နိုင်ငံတော်တည်ထောင်ပါစေတော့ဆိုပြီးတော့ကျမတို့ဆုတောင်းတဲ့အခါမှာလေကောင်းကင်နိုင်ငံကြီးကတခါတည်းမြေကြီးပေါ်မှာကျလာတာမျိုးလည်းမဟုတ်ဘူးပေါ့နော်ပြီးတော့မှဟိုဘယ်လိုခေါ်မလဲအာဒီမှာမြေကြီးပေါ်မှာဖခင်ရဲ့နိုင်ငံဒီလိုတိုင်းနိုင်ငံတွေလိုပေါ့နော်မလေးရှားနိုင်ငံဗါလဲ US နိုင်ငံစသဖြင့်ပေါ့နော်တိုင်းနိုင်ငံတွေလိုအဲ့ဒီလိုမျိုးကြီးတည်ထောင်လာတာမဟုတ်ဘူးအိုးအိုးဂျေရုရှလင်မြို့တည်ကြမှာတည်ထောင်မဲ့အရာကိုပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့လူတဦးတယောက်စီတိုင်းမှာယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်အဖြစ်ယုံကြည်လက်ခံခြင်းကဖခင်နိုင်ငံတော်တည်ထောင်ခြင်းဖြစ်တယ်အာမင်ဟာလေလုယာကြောင့်နိုင်ငံတော်တည်ထောင်ပါစေတော်လို့ဆုတောင်းတဲ့အခါမှာကျွန်တော်တို့ဒါပြောင်းဆုံးဝိညာဉ်တွေအတွက်ကျမတို့ဆုတောင်းနေတာပဲဖြစ်တယ်အာမင်ဟာလေလုယာဆိုတော့ကျမအရင်တုန်းကဆိုတဲ့သချင်းတစ်ပုဒ်ကြားဖို့ရလေနော်ဆရာကင်ဘူကတော့သိလိမ့်မယ် Touching Heaven Changing Earth ဆိုတာရှိတယ်ပေါ့နော်ဆိုတော့ကျမတို့
ညီကြီးကိုပြောင်းလဲစေနိုင်တဲ့အရာကဘာပဲရှိလဲဆိုရင်ကောင်းကင်ဘုံကိုထိဖို့ပေါ့နော်ကောင်းကင်ကိုထိတယ်ဆိုရင်ရင်းနဲ့ညီကြီးမှာပြောင်းလဲခြင်းတွေရှိလာမယ်တဲ့ကောင်းကင်ကိုထိလို့ရတာဆိုဘာနဲ့ပဲထိလို့ရလဲဆိုစုတောင်းခြင်းနဲ့ပဲထိလို့ရတာဖြစ်တယ်အာမင်ဟာလေလုယာစုတောင်းခြင်းစုတောင်းခြင်းလို့ပြောတဲ့အခါမှာလေဟိုအဲ့ဒီထဲမှာချီးမွမ်းခြင်းကိုးကွယ်ခြင်းနဲ့အကုန်ပါသွားတာဖြစ်တယ်အာမင်ခုနကကျမတို့ဖခင်ရဲ့နာမတော်ကိုယိုသေးလေးမျက်ချင်းရှိပါအာစေဆိုပြောတဲ့အခါမှာလေအဲ့ဒီဖခင်နာမကိုယိုသေးလေးမျက်ချင်းပေးတဲ့အရာကချီးမွမ်းခြင်းလည်းဖြစ်တယ်ဖခင်ကိုဂုဏ်ပြုခြင်းလည်းဖြစ်တယ်ချီးမြှောက်ခြင်းလည်းဖြစ်တယ်ကိုးကွယ်ခြင်းလည်းဖြစ်တယ်ဟာလေလုယာဒါကြောင့်ဆုတောင်းတဲ့အခါမှာကျမတို့ယေရှုကတုံတင်ပေးတဲ့အရာကိုကြည့်တဲ့အခါမှာကိုလိုချင်တာကိုပဲအရင်ဆုံးဖခင်ကမတောင်းခိုင်းဘူးအာမင်ကျမတို့ဟိုဗာလေတခါလေကြာရင်ပေါ့နော်အရန်ကိုဖခင်နဲ့ရင်းနှီးတယ်လို့လို့ဘာလို့လို့နဲ့လူချင်တာအရင်တောင်းပလိုက်တယ်နော်လူချင်တာကိုအရင်ပြောပလိုက်တယ်အဲ့လိုမဟုတ်ဘဲနဲ့ဖခင်ရဲ့မျက်မှောက်တော်ထဲကိုအရင်တိုးဝင်ပါဟာလေလုယာဖခင်ကိုအရင်ချီးမွမ်းပါကိုးကွယ်ပါအဲ့ဒီအခါမှာကျမတို့နော်ပြီးမှကျမတို့လူချင်တဲ့အရာတွေနော်တောင်းရမယ်တဲ့အဲ့ဒါတော့မှနော်ဒီပထနာတော်ကိုကြည့်တဲ့အခါမှာကျမတို့လူချင်တဲ့အရာတွေကအနောက်မှာနော်ပထမတော်မှာအပိုင်းနှစ်ပိုင်းရှိတယ်လေပထမနော်အခန်းငယ်၅ခုပဲရှိတယ်အဲပထမနှစ်ပိုက်ကအပိုက်၅ပိုက်ရှိတယ်ပထမနှစ်ပိုက်ရပါလဲဆိုလို့ရှိရင်နော်ဖျားနဲ့ကျမတို့ရဲ့ဆက်ဆံရေးဖြစ်တယ်နော်ပြီးရင်ဒုအဲအောက်က၃ပိုက်ကနော်ဒုတိယပိုက်ကအဲကိုနဲ့ကိုနဲ့ကိုရဲ့လိုအပ်ချက်တွေနော်ကိုနဲ့ကိုရဲ့လိုအပ်ချက်တွေဖြစ်တယ်ပထမနှစ်ခုကတော့ကိုနဲ့ဖျားနဲ့ဈားထဲမှာဖြစ်တယ်ဆိုတော့အရင်ဆုံးကျမတို့ဒီကိုနဲ့ဖျားနဲ့ဈားထဲမှာနော်အစင်ပြေဖို့အရင်လိုတာဖြစ်တယ်အာမင်အစင်ပြေဖို့အရင်လိုတယ်ဆိုတော့မဆုတောင်းနေဆိုတဲ့အခါမှာဖျားကိုအရင်ဆုံးချီးမွမ်းတယ်ကိုးကွယ်တယ်ဖျားရဲ့မျက်မှောက်တော်ထဲမှာတိုးဝင်တယ်ဟာလေလုယာအဲ့ဒါပြီးတဲ့အခါမှာဘာဆုတောင်းခိုင်းလဲဆိုလို့ရှိရင်နိုင်ငံတော်တည်ထောင်ပါစေတော့အာမင်အဲ့ဒါကကိုအတွက်မတောင်းနဲ့အောင်သူများအတွက်အရင်တောင်းအောင်လို့ပြောတာဖြစ်တယ်။အာမင်။ပျောက်ဆုံးဝိညာဉ်တွေအတွက်အရင်တောင်းအောင်လို့ပြောတာဖြစ်တယ်။ဟာလေလုယာ။အာမင်။နော်။အကိုရဲ့လိုအပ်ချက်တွေဆုတောင်းနေဆုတောင်းနေဆိုပြီးတော့ကိုရဲ့လိုအပ်ချက်တွေနဲ့ပဲအချိန်ကုန်သွားတာမဟုတ်ဘဲနဲ့ကျမတို့ဖခင်နိုင်ငံတော်မြေကြီးပေါ်မှာတည်ထောင်လာဖို့ဟာလေလုယာ။ဖခင်နိုင်ငံတော်လူအယောက်စီတိုင်းရဲ့အသက်တာအแทမှာတည်ထောင်လာဖို့ရန်အတွက်ဒါကျမတို့အထူးပဲဆုတောင်းရမယ့်အရာဖြစ်တယ်။ဆိုတော့ဒုတိယကဘာစစ်ထဲမှာတဲ့เนาะဒုတိယကဘာစစ်ထဲမှာလေဒီဒုတိယကဘာစစ်မှာဒီအင်္ဂလိပ်တွေကနေချက်တာဘူးเนาะဗြိတိရှားတွေကနေချက်တဲ့အခါမှာသူတို့ကသူတို့ရဲ့ဟိုဘာလဲအဲ့ဒီထဲမှာသူတို့ကျင့်သုံးတဲ့အရာတစ်ခုရှိတယ်တဲ့အဲ့ဒါကဘာလဲဆိုရှေ့တန်းမှာစစ်တိုက်သွားတဲ့စစ်သားတယောက်အတွက်သူတို့နိုင်ငံမှာကြံခဲ့တဲ့လူ6ယောက်ကထောက်ပံ့ပေးရတယ်တဲ့စစ်တိုက်သွားတဲ့လူတယောက်သူ့ရဲ့မိသားစုတွေလည်းရှိမယ်လေသူတို့အတွက်လုံးဝစစ်တပ်ထဲမဝင်တဲ့လူ6ယောက်မိသားစု6ယောက်ကထောက်ပံ့ပေးရတယ်တဲ့ဒီနေ့အဲ့ဒီနီးစနစ်နဲ့เนาะကျမတို့ဖရားအမှုတော်ဆောင်တဲ့တယောက်ကိုเนาะမိသားစု6ယောက်ကဆုတောင်းပေးမယ်ဆိုဘယ်လောက်ကောင်းလဲအာမင်အာလလူးယာဆိုအဲ့ဒါအကိုဖတ်ရတဲ့အခါမှာလေကျမလေအိုးအယံကိုเนาะဒီအရာလေးကောင်းလိုက်တာလို့เนาะအဲ့လိုမျိုးနဲ့သူတို့ကလေနေချက်တဲ့အခါမှာကိုလိုနီချက်တဲ့အခါမှာမလေးရှားလည်းပါတယ်လေမြန်မာပြည်လည်းပါတယ်လေသူတို့တကဘာလုံးရခံနေနေပဲနော်သူတို့နေချက်နိုင်ကြတာဘာဖြစ်လို့အဲ့လောက်ထိလုံနိုင်လဲဆိုရင်စစ်သားတယောက်နဲ့သူ့ရဲ့မိသားစုတွေကိုအယက်သား6မိသားစုကထောက်ပံ့တာ spot လုပ်ပေးတာဆိုတဲ့အရာတွေဖတ်ရတော့ဗောနော်ဆိုတော့ဒီနေ့ကျမတို့ဝိညာဉ်ရပါလေအဲ့ဒီနီးလန်းတွေကိုအသုံးပြုဖို့ရန်အတွက်လိုအပ်နေတာဖြစ်တယ်အာမင် hallelujah ဆိုတော့ကျမတို့ဆုတောင်းတဲ့အရာကအင်မတန်မှတကိုးပါတာဖြစ်တယ်။နော်။အဲ့ဒါခုနပြောသလိုပဲကောင်းကင်ကိုသွားထိလိုက်တယ်။ကောင်းကင်ကိုထိလိုက်တဲ့အခါမှာမြေကြီးပေါ်မှာပြောင်းလဲမှုတွေဖြစ်လာပြီးတော့မှဖျားနိုင်ငံကနေရာယူလာတာဖြစ်တယ်။ဟာလေလုယာ။ဒါတို့ပဲကျမတို့ဒီဟိုအင်္ဂလိပ်တွေကကိုလိုနီနဲ့ချက်တယ်လို့ကျမတို့လည်းဖျားနိုင်ငံကိုလေချက်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဟာလေလုယာ။နဲ့ချက်ဖို့ဝိညာဉ်ရေးရာနဲ့ချက်တွေကျမတို့လုပ်ရတော့မယ်။အာမင်ဝိညာဉ်ရထဲမှာကျမတို့ချက်ဖို့ခုနမနစ်ညကဆရာကင်ပူကတရားဟောတဲ့အခါမှာပြောတယ်မလေးရှားနိုင်ငံမှာခရစ်ယာန်ရခိုင်နှုန်းက 9. ဘလောက်လဲ something เนาะအဲ့ percent ပဲရှိသေးတယ်တဲ့ဆိုတော့90နဲ့ 91% က
no တခြားဘာသာဖြစ်တယ်ပေါ့เนาะအများစုကတော့မွတ်စလင်ဖြစ်မှာပေါ့เนาะဆိုတော့ Christian က 9. something အလောက်ပါဆက်မဲ့ရှိတယ်တဲ့ဆိုတော့ကျွန်တော်တို့အများကြီးနေချဲ့ဖို့ရတွေ့ရှိနေသေးတာဖြစ်တယ်အာမင်မြန်မာပြည်မှာဆိုလဲအဲ့လိုပဲအများကြီးလူသေးတယ်လို့ပြောတာဖြစ်တယ်6%လာမြန်မာပြည်မှာเนาะ6%လောက်ပဲရှိတယ်မလေးရှားတက်တောင်နေတယ်ဘာဖြစ်လို့ဆိုမလေးရှားကစာဘာဆိုလို့ရှိရင် Christian ရမ်းများလေအဲ့ဒါကြောင့်မလို့ဖြစ်မဲ့ထင်တယ်เนาะမြန်မာပြည်ဆိုမလေးရှားထက်ခရစ်ယာန်ရာခိုင်နှုန်းကပိုနည်းသေးတာဖြစ်တယ်เนาะဆိုတော့ကျွန်တော်တို့အများကြီးเนาะနေချဲ့ရမယ်ဝိညာဉ်နေချဲ့ရမယ်အရာတွေအများကြီးရှိနေတာဖြစ်ပါတယ်လို့အာမင်ဟာလေလုယာဆိုတော့ကျွန်တော်အသင်းတော်တွေမှာပေါ့เนาะဖိဆုတောင်းခြင်းဟာကျွန်တော်တို့အသင်းတော်တွေအဓိကလုပ်ရမယ်အဓိကလုပ်ရမယ်လက်နက်ဖြစ်တယ်ဟာလေလုယာအဓိကလုပ်ရမယ်အရာဖြစ်တယ်အသင်းတော်မှာဆုတောင်းခြင်းကအချိန်ကြီးလာတဲ့အခါမှာအဲ့ဒီဆုတောင်းခြင်းကနေပြီးတော့မှဧဝံဂေလိပြန့်ပွားခြင်းတွေဆိုတာဖြစ်လာတာဖြစ်တယ်။အသင်းတော်တိုးပွားခြင်းတွေဆိုတာဖြစ်လာတယ်။နိုးထမှုတွေဆိုတာဖြစ်လာတယ်။ဟာလေလုယာ။ဒီခါလေးကြာရင်ကျမတို့ကလေဧဝံဂေလိတရားဟောဖို့ကိုလေဆရာဆရာမတွေဟောဖို့လို့ပဲကျမတို့ကထင်တယ်။မှုတော်ဆောင်တွေဟောဖို့လို့ပဲထင်တယ်။ဒါပေမဲ့ဆုတောင်းခြင်းများလာတဲ့အခါမှာအဲ့ဒီတည်းမှာ노ထလာတဲ့ခါမှာလေအမှုတော်ဆောင်တဲ့ဆရာဆရာမတွေတောင်မဟုတ်ဘူးစုတောင်းခြင်းနဲ့မှာပါဝင်နေတဲ့လူတွေကိုဖခင်ကအသုံးပြုပြီးတော့မှဧဝံဂေလိတရားကိုပြန့်ပွားစေနေတာဖြစ်တယ်ဟာလေလုယာအာမင်ဆိုတော့မနေ့ကဆက်ကင်ဘူလူငယ်ချင်းမှာတရားဟောတဲ့ခါမှာသူကပြောလဲဆိုတော့ဆရာကြီးဒေးဗစ်ဂျေရမိုင်းယာတဲ့နော်အဲ့နာမည်ကိုကျွန်တော်မမေ့ဘူးဘာဖြစ်လို့လဲဆိုတော့ဒေးဗစ်ရောဂျေရမိုင်းယာပါတယ်လို့ဆိုတော့တန်းစားနာမည်အခုစလုံးသူ့နာမည်ကတော့မရှိတော့သူကနိုးထမှုကဘယ်အချိန်မှာဖြစ်တယ်လဲလို့မေးတဲ့အခါမှာတဲ့နိုင်ငံနဲ့ရှင်တဲ့နိုးထမှုပေါ့နော်ဘယ်အချိန်မှာဖြစ်လဲဆိုရင်နိုင်ငံရဲ့အနှိမ့်ကျဆုံးအနှိမ့်ဆုံးအခြေအနေနိုင်ငံမှာအခက်ခဲဆုံးအခြေအနေမှာနိုးထမှုဖြစ်တယ်တဲ့ဒါဆိုဘယ်လိုလူတွေမှာဖြစ်တယ်လဲဆိုရင်အများစုကလူငယ်တွေမှာလူငယ်တွေကနေစတာများတယ်လို့ပြောတာဖြစ်တယ်အာမင်ဆိုတော့အတိကပေါ့ကျမတို့လူငယ်တွေလူငယ်တွေစုတောင်းစုဝေးတဲ့နေရာကနေစတာဖြစ်တယ်အာမင်ဟာလေလုယာနိုးထမှုတမိုင်းနေကျမတို့ဖတ်တဲ့အခါမှာလေစုတောင်းခြင်းတွေကနေစတာများတယ်ပင်တေကုတ်တေနေ့မှာဝိညာဉ်တော်သွန်းလောင်းတာကိုကစစုတောင်းတဲ့နေရာကနေစတာဖြစ်တယ်ဟာလေလုယာစုတောင်းခြင်းကနေစကျမဒီပတ်ထဲမှာကျမတွေ့တဲ့လူတွေနဲ့စကားပြောတဲ့အခါမှာမလေးရှားထဲမှာတယောက်ကသူတို့အသင်းတော်မှာတဲ့အစာရှောင်ဆုတောင်းကားတဲ့ကလေးရောလူကြီးရောစုစုပေါင်းတဲ့ခါမှာတဲ့အယောက်တရာနေပါအယောက်တရာလောက်ရှိတယ်တဲ့အာမင်ဆိုအဲ့ဒီအသင်းတော်တကယ်လဲနိုးထတာဖြစ်တယ်ဆိုကျမအဟအော်သွားတယ်ဟာအစာရှောင်ဆုတောင်းတာအယောက်တရာလောက်ရှိတယ်တဲ့အာတကယ်တရာရှိတာလားဆိုဟုတ်တယ်တဲ့ကလေးရောလူကြီးရောအားလုံးပေါင်းဝင်တရာရှိတယ်တဲ့သူတို့အဲ့လိုပြောတာဖြစ်တယ်ဆိုကျမတို့အသင်းတော်မှာလေး10ယောက်ပြည့်အောင်ဒါဝန်တာတာဖြစ်တယ်ကျမတို့ဆိုတော့ကျမတို့အသင်းတော်အများကြီးစုတောင်းဖို့ရန်အတွက်လိုသေးတယ်ဆိုတာအထူးပဲခံစားတာဖြစ်တယ်။သူခံစားတာမဟုတ်လုံးဝလိုနေတာဖြစ်တယ်။အာမင်။ဒါကြောင့်မလို့စုတောင်းခြင်းနဲ့မှာလာပါဝင်ကြပါကျမတို့ပြီးခဲ့တဲ့လစုတောင်းတဲ့အခါမှာလည်းဒါအပြိုကျတယ်။အာလူကတော့10ယောက်ကျော်ကျော်ပတ်ဝန်းကျင်လောက်ပဲ။ဒါပေမဲ့တကယ်ကောင်းကြီးရတယ်။နောက်လတွေမှာကျမမျော်လင့်တယ်။ကျမတို့လည်းအသင်းသူတင်းသားတွေအားလုံးစုတောင်းခြင်းနဲ့မှာပါဝင်လာမယ်လို့မျော်လင့်တယ်။အာမင်။ဆိုတော့သူတို့ကစုတောင်းစီဝေးရှိတယ်ဆိုရင်ဖျားရှိခိုးတယ်လို့ပဲအားလုံးသွားကြတာဖြစ်တယ်တဲ့ဒီနေ့ကျမတို့ကလေစုတောင်းစီဝေးဆိုကိုယ်နဲ့မဆိုင်တယ်လို့နေတာဘေးနားလူတွေပြောလိုက်ပါဦးစုတောင်းချက်နေလို့ရမယ်အလုံးလို့နေနဲ့ဆိုင်တယ်လို့ပြောရကျမတို့ကစုတောင်းတာကိုယ်နဲ့မဆိုင်တယ်လို့နေကြတယ်ဒီနေ့ကျမတို့နဲ့ဆိုင်တဲ့အရာဖြစ်တယ်အာမင်ဟာလေလုယာကျမတို့လုပ်ရမယ်လို့ဖြစ်တယ်နောက်ကျမဒီပြခဲ့တဲ့ဘယ်နေ့လဲတောက်ကြနေရချင်းတယ်ထူစားနေလာတဲ့ညံလက်တွေကျမတို့ရဲ့အသင်းသူဟောင်းဖြစ်တယ်တချို့ကတိကြလိုက်မယ်သူနဲ့တွေ့တဲ့အခါမှာလေသူကဘာပြောလဲဆိုတော့ကျမရဲ့ထူစားရောက်တဲ့အခါမှာတဲ့ဖူကိုစပယ်မှာပါဝင်တာတဲ့ကျမကဖူကိုစပယ်မှုလို့တဲ့ဖူကိုစပယ်မှာပါဝင်တာမဟုတ်ဘူးတဲ့ရောက်တာနဲ့ကျမကဆုတောင်းတဲ့ဖရာစီမှာတဲ့ကျမဝိညာဉ်လွတ်မြောက်မဲ့နေရာကျမဝိညာဉ်ပျော်မဲ့နေရာပို့ဆောင်မှာအဲ့ဒီနေရာမှာပဲကျမနေမယ်ဆိုပြီးဆုတောင်းပြောတဲ့တော်တွေသွားတဲ့အခါမှာ full gospel မှာကျမအပျော်ဆုံးဖြစ်သွားတယ်တဲ့အာမင်ဆိုတော့ full gospel မှာကျမဝိညာဉ်မပျော်ရင်တခြားနေရာသွားမှာတဲ့ကျမဒါပေမဲ့အဲ့ဒီမှာသွားတက်တာနဲ့သွားတဲ့ဘက်မှာချက်ချင်းပဲကျမဝိညာဉ်တအားပျော်လွတ်မြောက်တဲ့အတွက်ကြောင့်အမှဆက်ပြီးပါဝင်လိုက်တာဖြစ်တယ်တဲ့
ဆိုတော့ तू ဘာပြောလဲဆိုလို့ရှိရင်ကျမအပျော်ဆုံးကားတဲ့စနေနေ့ဆူတောင်းခြင်းပဲတဲ့တနေ့ကနေနေ့ဖခင်เจ้าမတက်ရင်တော့မားတဲ့ရတယ်တဲ့စနေနေ့ဆူတောင်းခြင်းကိုလုံးဝပြတ်လို့မရဘူးတဲ့စနေနေ့ဆူတောင်းခြင်းကကျမအပျော်ဆုံးပဲတဲ့ तू အဲ့လိုပြောတာဖြစ်တယ်ဆိုတော့အရင်ခွန်အားရတာဖြစ်တယ်ကျမပေါ့နော်အာကျမ तू ကသားကောင်းကြီးရတဲ့အကြောင်းတွေပေါ့နော်စနေနေ့ဆူတောင်းခြင်းထဲမှာပါဝင်ရတဲ့အကြောင်းတွေ तू ပြောပြတယ်တသက်ခံတာဖြစ်တယ်ဒီနေ့ဆုတောင်းခြင်းထဲမှာလေပျော်တဲ့၊မွေ့လျော်တဲ့သူတယောက်လေဖခင်အလကားမထားဘူးဖြစ်တယ်။အာမင်။ဟာလေလုယာ။ဆိုတော့အိုးဘာလဲနိုင်ငံခြားသွားလိုက်တဲ့တတိယနိုင်ငံသွားလိုက်တဲ့သူတွေများစွာရှိပေမဲ့ဒီလိုမျိုးကဘာပတ်အပ်ပြီးတော့မှနော်သွားနိုင်တာဆိုနော်တကယ်ဆုတောင်းခြင်းထဲမှာပျော်တဲ့သူတွေနော်ဆရာကင်ဘူတို့နော်ဒါအမှုတော်အဆောင်တွေပဲမဟုတ်ဘူးအဲ့လိုအသင်းသားတွေပါသွားနေသူတို့လည်းတကယ်ဆုတောင်းခြင်းထဲမှာပျော်တဲ့သူတွေဖြစ်တယ်။အာမင်။ဆိုတော့မေးတဲ့အခါမှာသူထိုင်းသွားတယ်မလေးရှားသွားတယ်စင်ကာပူကိုရီးယားတွေနဲ့သွားအောင်မဲတဲ့အမေဆိုတော့တကယ်ဆုတောင်းခြင်းထဲမှာပျော်တဲ့သူတွေကိုဘုရားအလကားမထားဘူးဆိုတော့ကျွန်မတွေ့ရတာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီနေ့ကျွန်မတို့အသင်းတော်မှာလေအဓိကအသင်းတော်ရဲ့လုပ်ငန်းကလေဆုတောင်းခြင်းကအရင်ဖြစ်တယ်နံပါတ်1ဦးစားပေးရဆုတောင်းခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်ဒီနေ့ကျွန်မတို့ဆုတောင်းခြင်းထဲမှာအားစိုက်ဖို့ရအတွက်လိုအပ်တယ်မလုံမနေရ compulsory ဘာနော်ဒါမလုံမနေရငါအလုံဖြစ်တယ်ဆိုတဲ့အရာပေါ့နော်ကျမတို့အဲ့ဒီအရာကျမတို့ငါအလုံဖြစ်တယ်ဆိုပြီးတော့လုံးဝကိုယ့်အတွက်ယူထားဖို့ဖြစ်တယ်အာမင် hallelujah ကျမ်းပိုက်တစ်ခုဖတ်ပြီးတော့မှနားရအောင်နော်ကျမပြောချင်တာတွေတော့ရှိသေးတယ်နှစ်ကော34ငါတို့စစ်တပ်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ဖယားသခင်၏တကိုးတော်အားဖြင့်မြို့ရိုးမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်၏ဆက်ဖတ်မယ်နော်ငါထိုလက်နက်အားဖြင့်လူတို့၏အကြံစီတို့ကို၎င်းဖယားသခင်ကိုသိသောပညာကိုစီးတားသောမာမာနရှိသမျှတို့ကို၎င်းနေထမောက်လံ၍ခတ်သိမ်းသောစိတ်တို့ကိုဖန်သွာချုပ်ထားလျက်ခရစ်တော်၏စကားကိုနားထောင်စေကြ၏ဒီနေ့ကျမတို့စစ်တပ်ရဲ့သုံးဆွဲတဲ့လက်နက်ဆိုတာဘာလက်နက်လဲဆိုဆုတောင်းခြင်းလက်နက်ဖြစ်တယ်ဟာလေလုယာဆိုတော့ဘာလက်နက်များယေရှုကပေးခဲ့တယ်လဲဆိုပြီးတော့ကျမတို့နော်လိုက်ရှာနေဖို့မဟုတ်ဘူးကျမတို့သုံးဆွဲတဲ့လက်နက်သည်ဆုတောင်းခြင်းဖြစ်တယ်တဲ့ဇာတိပဂရိလက်နက်မဟုတ်ဘူးတဲ့မြို့ရိုးမြို့ပြတွေကိုဖြိုဖျက်နိုင်တဲ့နော်လက်နက်ဖြစ်တယ်တဲ့ hallelujah လူတို့ရဲ့ဗာလဲအကြံစီဖခင်ရဲ့ဖခင်ကိုသိတဲ့ပညာကိုစီးတားခြင်းနော်မာမာနအိုးဗာလဲအစီးတားအမျိုးမျိုးဒီအရာတွေကိုဖယ်ရှားပေးနိုင်တဲ့လက်နက်ဖြစ်တယ်တဲ့ amen ဆိုတော့တစ်ခေါက်ကျွန်တော်တို့ဒီမလေးရှားထဲကနေအသင်းတော်တစ်ခုပေါ့နော်အဲ့ဒီအသင်းတော်တစ်ခုကနေသူတို့ရဲ့ပါစတာရဲ့သူတို့အသင်းတော်လူကြီးတွေရဲ့ဒီမှာလာကြတယ်ဖခင်ကြောင့်မှာလာတယ်လာပြီးတော့မှဆ iamma တဲ့ကျွန်တော်တို့ကိုတဲ့ဆုတောင်းခြင်းဥဆောင်ပေးပါတဲ့သူတို့တင်းအုပ်ဆရာရဲ့သူတို့တင်းတော်လူကြီးတွေရဲ့ဗန္နာထိန်တွေရဲ့ပါလာပြီးတော့ယောက်ျားလေးတွေဒီပဲဒီနေရာမှာတရက်ကျွန်တော်တို့ကိုတဲ့ဆုတောင်းခြင်းဥဆောင်ပြီးတော့ဥဆောင်ပေးပါတဲ့ပြီးတော့မှကျွန်တော်တို့ကိုတဲ့ဟိုဗါလဲနှုတ်ပတ်တော်တွေနဲ့လဲပေါ့နော်ဘုရားဖွင့်ပြတာရှိနေခွန်အားပေးပါဆိုပြီးတော့မှလာတယ်သူပါစတာကရင်ဖြစ်တယ်ဆိုတော့အဲ့ဒါနဲ့ကျမတို့တရက်စနေနေ့ဆုတောင်းဆုတောင်းကြတဲ့အခါမှာကျမသူတို့ရဲ့အထဲမှာပေါ့နော်ဟိုဗါလဲအဆင်မပြေမှုလေးတွေရှိကြအဲ့ဒါနဲ့ကျမမေးလိုက်တယ်အသင်းတော်မှာဒီလိုမျိုးခေါင်းဆောင်တွေဆုပြီးတော့မှဆုတောင်းတာမျိုးရှိသလားဆိုမေးတဲ့အခါမှာတိတ်မရှိဘူးတဲ့တိတ်ဆုမတောင်းတတ်ဘူးလေဆိုတော့အဲ့ဒါအဓိကဖြစ်တယ်လို့ဘာဖြစ်လို့လဲဆိုရင်ကျမတို့ဆုတောင်းခြင်းရှိတဲ့အခါမှာလေဘာပဲဖြစ်ဖြစ်ကျမတို့အလုံလုံရတဲ့အလုံလုံတဲ့အခါမှာနော်ဟိုလူ၃၄၅ယောက်ပေါင်းလုပ်တဲ့အခါမှာတခါလေကိုတယောက်ထဲတောင်မှအဆင်မပြေတဲ့အချိန်ရှိတယ်လေကိုစိတ်တော့ကိုနားမလဲတဲ့အချိန်ရှိတယ်နော်ကိုတောင်မှလေဘယ်လိုခေါ်မလဲအမျိုးမျိုးပြောင်းလဲတဲ့တာဆိုလူ၃၄ယောက်စုပေါင်းပြီးတော့မှစုတောင်းတယ်ဆိုတဲ့အခါမှာအော်စုတောင်းတာမဟုတ်အလုပ်လုပ်တယ်ဆိုတဲ့အခါမှာတဘောတူနိုင်တဲ့အချိန်ရှိတယ်လို့တဘောမတူနိုင်တဲ့အချိန်ရှိတယ်တယောက်ရဲ့ပြောတဲ့စကားကိုအတွက်အရန်ကိုခံရခတ်တဲ့အချိန်လေးလည်းရှိတယ်ကိုပြောလိုက်တဲ့စကားလည်းသူ့အတွက်အရန်ခံရခတ်တဲ့အချိန်လေးရှိကောင်းရှိမှာမမေ့နိုင်တဲ့အရာတွေလည်းရှိကောင်းရှိမှာဒါပေမဲ့လေအတူတကွဆုတောင်းလာတဲ့ခါမှာအဲ့ဒါတွေအကုန်ပျောက်တာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့အတူတကွဆုတောင်းချင်အင်မတန်မှအရန်ကိုအရေးကြီးတာဖြစ်တယ်အဆင်မပြေတဲ့အရာတွေအကုန်အဆင်ပြေသွားတယ်နားမလည်နိုင်တဲ့အရာတွေအကုန်နားလည်သွားတာဖြစ်တယ်ဟာလေလုယာမချစ်နိုင်တာတွေလည်းအကုန်လုံးချစ်နိုင်သွားတာဖြစ်တယ်ဆုတောင်းခြင်းထဲမှာလေ
ကျမဆူတောင်းချင်တဲ့ခါလေးတော့တယောက်နဲ့တယောက်ကောင်းချီးပေးပြီးတော့ဆူတောင်းဆူတောင်းနဲ့အခါမှာလေကျမဆိုအချိန်ချင်းဂျုံရတယ်တဲ့လားဘာဂျုံရလဲဆိုလို့ရှိရင်လေကျမဒီလူကိုကောင်းချီးပေးပြီးတော့ဆူမတောင်းပေးချင်ဘူးဆူတော့တောင်းပေးချင်တယ်ဒါပေမဲ့လေသူ့ကိုလေဟိုကောင်းချီးမပေးချင်ဘူးဒါပေမဲ့လေဆူတောင်းလာတဲ့အခါမှာလေဝိညာဉ်တော်ကနိုးဆော်ပြီးတော့မှလေကျမပါစက်ကနေပြီးတော့လေကောင်းချီးတွေထွက်တ
ရဲ့စိတ်နဲ့ဆိုမပေးချင်ဘူးဒါပေမဲ့ဖယားကပေးခိုင်းတာလေဟိုမှာဟိုစားဘောနော်ဘာလမ်ဘာလမ်လိုမျိုးအစ်တွေလားလိုမျိုးကောင်းကြီးမပေးချင်ပေမဲ့လေစိန်စဲဖို့စကားပြောချင်ပေမဲ့ဖယားကောင်းကြီးပေးခိုင်းတယ်လို့မျိုးလေအဲ့လိုမျိုးဖြစ်တယ်သလားအော်ဘုရားသခင်အလုံးလုံးတဲ့အရာတွေမြင်တွေ့ရတာဖြစ်တယ်အာမင်အော်ဘုရားတုံတင်ချင်းခံရတယ်နင်းစေတနာမရှိမဲ့ငါစေတနာရှိတယ်ဘုရားအာမင်ဆိုတော့ကျမတို့စေတနာရှိတဲ့လောက်ပဲလူကကောင်းကြီးခံစားမယ်ဆိုမလွယ်တော့ဘူးသလားဘုရားသခင်ကစေတနာရှိတယ်အာမင်ဆိုတော့ဆုတောင်းခြင်းနဲ့ပါကျမတခါလဲပြောမှုတယ်သလားကျမတို့ရဲ့နော်ယူပါယုံနေကျမတို့ရဲ့ planning နေကျမတို့ရဲ့အစီအစဉ်နေလေမီတင်လုပ်ပြီးတော့ချပြရင်လေညင်းမဲ့သူသားများလိမ့်မယ်ဒါပေမဲ့ဆုတောင်းခြင်းတွေမှာပြောလိုက်ရင်လေအရင်ဆင်ပြေသွားတယ်အားလုံးအာမင်အာမင်ဆုတောင်းခြင်းချက်တင်ပြပြတိရလို့ဖြစ်တယ်လို့ပြောတယ်အားလုံးအာမင်ဆိုအရင်ဆင်ပြေသွားဆိုတော့ဆုတောင်းခြင်းတွေမှာအရင်ဆုံးမဲ့ဖို့လိုတာပေါ့နော်ဆုတောင်းခြင်းတွေမှာအရင်ပြောဖို့လိုတယ်အိမ်မှာလည်းအဲ့လိုလေမိသားစုတွေဟာအထူးသဖြင့်သားသမီးတွေကဒါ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 တွေပြောလာပြီဆိုမိဘတွေကတိတ်လက်မခံနိုင်တာတွေရှိကောင်းရှိမဲ့ဒါပေမဲ့မိသားစုစုတောင်းလို့ပြီးတော့မှနော်အာမိမပြောတာယောက်ျားလက်မခံနိုင်တာလည်းရှိမဲ့ယောက်ျားပြောတဲ့အရာမိမလက်မခံနိုင်တာလည်းရှိဒါပေမဲ့မိသားစုစုတောင်းလို့လိုက်စုတောင်းခြင်းနဲ့မှပြောလိုက်အားလုံးအာမင်ထူးလိုက်မယ်အာမင်ဆိုအဲ့ဒါလိုဝတ်ချက်ဆိုတော့နော်ဖျားတက်နိုင်တယ်စုတောင်းကြမယ်ဆိုပြီးတော့အားလုံးအဲ့ဒီမှာတဘောတူလာမယ်စုစတောင်းလာမယ်တကယ်ကျမတို့ရဲ့ယူပါယုံနဲ့အကောင့်ထဲပေါ်ရတဲ့အခွင့်ကိုဘုရားကပြင်ဆင်ပေးလာမှာဖြစ်တယ်ဟာလေလုယာဒါကြောင့်အတူတကွာစုတောင်းခြင်းဆိုတာအင်မတန်မှအရန်ကိုအရေးကြီးတယ်တကယ်ကိုတကိုးပါတယ်เนาะပြီးတော့မှဘာပြောလဲမြို့ရိုးမြို့ပြတွေကိုဖြိုဖျက်နိုင်တယ်မာမာနရှိသမျှကိုလည်းစီးသားနိုင်တယ်စာတန်ရဲ့လှုပ်ရက်တွေအာလုံးမိသားစုထဲမှာလားအသင်းတော်ထဲမှာလားစာတန်လားနှောက်ရက်တဲ့စာတန်လှုပ်ရက်တွေအာလုံးကိုဖြိုဖျက်နိုင်တယ်ဖျက်ဆီးပစ်နိုင်တယ်လက်နက်ဖြစ်တယ်ဟာလေလုယာဒါကြောင့်ကျမဒီနေ့မှာတလောက်နဲ့ပဲเนาะချိန်လေးလဲကြော်ကုန်ပြီဆိုတော့ကျမပထနာတော့เนาะလေးလာရင်းနဲ့ကျမတို့စုတောင်းခြင်းနဲ့မှာမိမိရဲ့အသက်တာကိုနှိမ့်မြှောက်ရအောင်လို့ရောက်တိုင်းခွန်အားပေးခြင်းနဲ့ရောက်တိုင်းပုံမှာဘုရားကောင်းကြီးပေးပါစေ